အားရပါတယ်ဟိုတော်တော်များပါတဲ့ကားလေးတွေအားရပါတယ်အဲဟိုစစ်တပ်ဘူးတယ်ပါတယ်လို့ဆိုတယ်တချို့ကလည်းမပါဘူးပြောတယ်အဲတော်တော်အဲ့ကားမှာကျွန်တော်အားရပါတယ်ကြပြဖတ်တဲ့ကြပြဆရာဆိုင်ဆရာကာရက်တာကိုလုပ်ရတယ်နောက်သမီးလေးကိုကိုကြပြကိုလူပုံထဲမှာရွပြကျင်နေဆိုဆန္ဒတိုင်းဒီရွပြရတဲ့ဟာလေးကကျွန်တော်အားရကျင်တဲ့ဇာဝန်ငန်းလေးဖြစ်ပါတယ်နောက်ကားလေးဆိုလို့ရှိရင်မမွန်သမညာလည်းပါတယ်လို့ပြောတယ်မမွန်သမညာကလည်းမူဆူတရားလို့ပြောတာရဲရတဲ့အချိန်ရောလို့ရတဲ့အဲ့ဒီနေရောဟိုတော်တော်လေးကိုပေးမမခဲ့ခဲ့ရေကူရတယ်အဲလို့ရတဲ့အဲ့ဒီနေရာလည်းတကယ်ကိုကိုကိုသမီးကိုတတ်တယ်ဖြစ်တာပေါ့လေအဲအဲ့လိုဟာမျိုးဒီမှာလို့ရတဲ့ဟာမျိုးဒီဟိုဒိဗေရောကြားဖြစ်လို့တတ်လိုက်တာပါဟိုကြားမုန်းနဲ့မူဆူကြီးတယောက်နေလို့ရတာလေးအားရပါတယ်ဇာတိမီပေါ့ဇာတိမီဇကာကလည်းနည်းနည်းသမားပြီးတော့ကိုမူရဲကိုရင်သူကြီးကတစ်ဖက်နိုင်ငံကိုအထင်ကြီးနေတဲ့အတွက်ကြောင့်မလို့ကိုနိုင်ငံကိုအထင်ကိုနိုင်ငံကိုချစ်အောင်ကိုနိုင်ငံကိုဟိုလေးစားအောင်အဲကိုနိုင်ငံဒီနိုင်ငံသားတယောက်ဖြစ်ခံယူနိုင်အောင်အဲလိုဖြောင်းပြပြောဆိုရတဲ့အာနိုင်ငံရေးသမားတယောက်ဖြစ်တည်ဆောင်ရတဲ့အတွက်လည်းကျွန်တော်အားရချင်နေပါတယ်ကျွန်တော်တမီးကိုကိုနိုင်ငံကိုလူကြီးချစ်တတ်တဲ့စိတ်ကိုကိုနိုင်ငံလေးတွေကမပြောထောင်ပေးခဲ့မိတာပဲသမီးရဲ့ stateless ဆိုတာတကယ်လားအဲနောက်တစ်ခါကတော့နောက်နေဦးတန်းတင်စီသတိဆိုတဲ့ခါလည်းပါတယ်ပြောပါတယ်အဲ့ဒီကာလီမာလည်းကျွန်တော်အခန်းထဲပါတယ်၃စင်းလောက်ပဲပါပါတယ်ဒါပေမဲ့ပါဝင်တဲ့စင်းဒီကုလုံးမှာအဲအဓိပ္ပာယ်ရှိတဲ့စကားတွေကိုပြောရတယ်အဓိပ္ပာယ်ရှိတဲ့ IT တွေကိုလုပ်ရတယ်အဲဒါကြောင့်မို့ကျွန်တော်အားရပါတယ်မိရဲ့အတ္တစိတ်တွေရတယ်မိငယ်တွေကိုတက်ပေါက်နေပြီးဆန္ဒရခါတယ်နောက်တစ်ခါတော့ဟိုကုဆောင်နတ်ဆိုတဲ့ကာလီအဲအဲ့ဒီကာလီကလည်းတဲလော့တွေမပါပြီဒီလေဒီအေဆွေစင်တွေလိုရတယ်ပေါ်ပေါ်ပါဟာတာကားလေးဆိုပေမဲ့အဲလိုရတဲ့အဒလီတီကတော့ဟိုပြည့်တဲ့ရှင်တွေကိုရောက်မယ်လို့ကျွန်တော်ထင်ပါခင်ဗျအဝင်းကြီးစေဝင်းကြီးစေစကားလည်းကျွန်တော်တော်တော်လေးကိုချိန်ပြီးပြီးတော့မှဟိုအချိန်ယူပြီးမှ make effect တွေနဲ့ရောနောက်ဒီ animation effect တွေနဲ့ရောဟိုအချိန်ယူပြီးတော့တိဆောက်ပြီးတော့ရိုက်ခဲ့ရတဲ့စကားလေးဖြစ်ပါတယ်ဒီကမှလည်းအဲဒီကုသနဲ့အကုသအကြောင်းကိုပြေချာနာအောင်နောက်မြန်မာဟိုဒီရဲ့ဒလီစေးတခုဖြစ်တဲ့အမြောက်ဝီလို့ရှိရင်နာမည်အတိအကျခေါ်ပြီးတော့ဝီဖို့မဝီခဲ့တဲ့အကြောင်းမလို့ဟိုကမကမဖြစ်ရတဲ့အကြောင်းလေးပြီးတော့သာသမီသားတွေပေါ်မှာမိသားစုပေါ်မှာချစ်တဲ့ဖခင်တယောက်ရဲ့စိတ်နဲ့ဒီမေတ္တာတရားကိုဒီဝိညာဉ်ပေါ်ကနေပြီးတော့မှဟိုပြန်လဲဖော်ကျူးရတဲ့ဟာကိုအာနင်းနေနေလိုရတဲ့အကြောင်းမလို့လေကျွန်တော်ကျင်းတဲ့ပါလေဗျာတာရူအပေါ်မှာလုံပေးနေတာလုံမပေးနေတာအပတာဖေးဆိုတာဘယ်ဘဝမျိုးကိုပဲရောက်သွားရောက်သွားတာသမီးတွေပေါ့ပြီးရင်ကန်းကျင်တာပါပဲပေါ့တည်သွားပြီးသားလူတယောက်ရဲ့ဖြစ်နေတဲ့စိတ်တွေကိုဟောကျူးရတဲ့ကြောက်မလို့အဲအားရချင်နေမိပါလေဗျအဲ့ပေါ်မှာလည်းဟိုသူလူပြီးမယ်ဆိုရင်တော့လေဒီချင်းနေတဲ့ကျွန်တော်လူချင်းပါတယ်တိုးတော့ကျွန်တော်ဆိုတော့ပြောသလိုပေါ့ကျွန်တော်နောက်ကဂျူနီယာကလေးတွေလည်းအင်မတန်တော်ကြပါတယ်အဲ့လိုသူတို့လည်းရပါတယ်လို့ဆုတောင်းပေးပါတယ်ဗျအာအဓိကရင်ခုန်တဲ့ကားဆိုလို့ရှိရင်တော့ဒီဝိညာဉ်စင်တဲ့ဇာတိမျိုးရင်ခုန်ပါတယ်ဗျကျွန်တော်နောက်6ဆုမြောက်ပေါ့နော်6ဆုမြောက်ရခဲ့တဲ့နှစ်က2006ခုနှစ်က6ဆုမြောက်ရခဲ့တာအခု2018ဆိုတော့မရခဲ့တာ7နှစ်လောက်ရှိပြီဆိုပါတယ်7နှစ်13နှစ်လောက်တည်းရှိပြီထင်ပါတယ်အော်ကျွန်တော်အနေနဲ့ဒီအသက်အရွယ်ပိုင်းခြားမှာကျွန်တော်အနေနဲ့ငယ်ငယ်တုန်းကတော့ဇက်ဆောင်တွေပဲဇာတိရရှိခဲ့ပါတယ်အာကျွန်တော်တို့အနေနဲ့အမှုပြန်ရှင်တယောက်လိုခံယူထားတဲ့အတွက်ကြောင့်မဟုတ်လို့အမှုပြန်ရှင်ရဲ့ပတ်သက်ဘယ်လိုစဉ်းစားရကျွန်တော်ကျေနပ်ပါတယ်ခင်ဗျအများကြီးပေးသူဘာမှမရခဲ့သူတတိချုပ်တဲ့ချိန်ဆိုဘသူလာမလဲတော့သူတို့ဆိုတာတော့ဒီတစ်နှစ်အတွင်းမှာအကောင်ဆုံးလူပြီးတဲ့အတွက်ကြောင့်မဟုတ်လို့အကောင်ဆုံးညီများလို့ရှိရင်လည်းအဲ့အကောင်ဆုံးညီချင်းရှင်ပြန်ရပါတယ်ရှင်ပြန်တဲ့အခါမှာလည်းအဲကံမမူတည်ပြီးတော့နတ်ကြီးတဲ့အပေါ်မှာမူတည်ပြီးတော့ကိုရသွားတဲ့သူတွေလည်းရှိတတ်ပါတယ်အဲဒါကြောင့်မလို့ဘသူရရဒီနှစ်တွင်းမှာအကောင်ဆုံးတွေပြီးတဲ့လို့ကြောင့်မလို့အကောင်ဆုံးတွေပဲရရှိပါသေးအကောင်ဆုံးတွေလည်းဖြစ်ပါတယ်လို့ဆုတောင်းပေးပါတယ်အဲ့တော့ပြည်သက်ကရေကုန်ပြီးတဲ့အတွက်ကျွန်တော်ရသလိုခံစားရပါတယ်ကျေးဇူးတင်ပါတယ်